ားလုံးပဲမင်္ဂလာပါရှင့်ပချနာတရင်ကြနေရဲ့အော်တိုဘားလ25ရက်နေ့ရေဒီယိုစီစဉ်ကိုတက်ဆက်ပေးတော့မှာဖြစ်ပါတယ်။တပိုးရမျိုးဝဒေတာခအမျိုးသားတူမိုင်းနေမိပြီးတရားပြင်းထန်တဲ့အတွက်ဗမော်စေယုံကြီးမှာစိတ်ကူတာမှုခံယူနေပါတယ်။စစ်ကောင်စီကျင်းပမဲ့ရွေးကောက်ပွဲမှာပြည်သူလူထုတွေမပါဝင်ကြဖို့နဲ့ပြည်သူအချင်းချင်းရန်သူဖြစ်လာစေနိုင်တဲ့စစ်ကောင်စီရဲ့ပြည်သူစစ်တပ်ဖွဲ့တွေမှလည်းမပါဝင်ကြဖို့ကံဝကံရဲ့ဥက္ကဋ္ဌဗိုလ်ချုပ်ကြီးဗန်လာကပြောဆိုလိုက်ပါတယ်။ဒီရှာတတူလုပ်ငန်းကိုကောင်ကွက်သိလို့ဆိုပြီးဖရေဒေတာအောက်ဖရေရွာမှာကံအေကဖန်ထားတဲ့ဒေတာခဏီပြန်လုပေးခဲ့တယ်လို့သိရပါတယ်။စာရင်းနှောဆောင်ရတဲ့တင်းတွေကိုတက်ဆက်ပေးမှာပါ။ကျမတို့စီစဉ်တက်ဆက်သူမနေဖြစ်ပါတယ်။မကျနာတင်ချာနေရဲ့တိုင်းရင်တာရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်6နာရီကနေ6နာရီခွဲအထိအပတ်စဉ်ကြတာပဒေနေ့တိုင်းမှာလိုင်းတူမီတာ120 23.3 MHz ကနေဖန်ယူနိုင်ပါတယ်။ပမောကန်တဘောရမျိုးကဒေတာခအမျိုးသားတူလေသွားကြီးရဲ့လမ်းမှာမိုင်းနေမိပြီးတရားပြင်ထန်တဲ့အတွက်လက်ရှိပမောစေယုံကြီးမှာစေကူတမှုခံယူနေလို့သိရပါဗျ။မနေ့ကဒီဘောလာ24ရက်နေ့ကအသက်ပါအသက်30ရွယ်အမျိုးသားဟာတင်ကကျေးရွာမရောက်ခင်တမိုင်လောက်ဝေးတဲ့လေစီတွားရောက်ကြည့်ရှုတဲ့အချိန်7နာရီလောက်မှာမိုင်းနေမိရဲ့အတွက်ညာခြေတစ်ဖက်အပြင်းထန်ထိခိုက်ခဲ့တယ်လို့တဘောရဒေတာခံပြည်သူတူကမင်းချနာတင်ချာနေကိုအခုလိုပြောပါဗျ။ကျွန်တော်ဆောင်ပြောနေတယ်လေသွားကြည့်တဲ့အချိန်လယ်နားကရေသွင်းနားမှာဖြစ်သွားတယ်လို့ပြောတယ်။သူကဖြစ်တာနဲ့ဖုန်းတစ်ခါတော့ခေါ်နိုင်လိုက်တယ်။သူလွင့်သွားတဲ့နေရာကနေပဲလောလောနဲ့သွားကောက်ခဲ့ကြတာ။ညာခြေတစ်ဖက်အယိုးကျိုးခဲ့တဲ့အပြင်ပေပလက်ညိုနှယိုနဲ့အမျိုးသားလက်အင်ကာရီပါထိခိုက်မှုရှိခဲ့တယ်လို့ဆိုပါတယ်။မိုင်းနေမီပြည်ရဲ့နောက်ဗမုံမြို့စေယုံဘက်ကိုအရေးပေါ်လေပြောင်းလိုက်ပြီးလက်ရှိစိတ်ကူးတမှုခံယူနေရဆဲဖြစ်တယ်လို့လည်းသိရပါတယ်။အထက်ပါတီတော်ခိုင်ရဲ့ပြပြချက်အရတင်ကကျေးရွာမရောက်ခင်နေရာနဲ့တင်ကကျေးရွာနဲ့ခလာကျေးရွာကြားနေရာတွေမှာနေခန်းတွေအပြင်ရွာအနီးအသဘုံရမျိုးတော်ဒေတာခန်းတွေပါလေလာရောက်လုပ်ခွင့်ကြားရလို့သိရပါတယ်။ဆူလာရဆက်တင်နေတာရကောဒါကိစ္စကပ်ပေါ်မှာစပိုင်းတိမ်ဖုန်းနဲ့ပတ်သက်ပြီးခက်ခဲနေတယ်။ဒေတာထွက်အတီးအနံတွေရှာပြီးအသက်မွေးဝမ်းကြောင်းလုပ်နေရတာအခုကပွင့်လင်းရသည်လည်းရောက်လာပြီ။ဆူလိုင်လာပထမပတ်ကနေစပြီးတဖုံရမျိုးအနီးတစ်ဝိုက်နှစ်ဖက်သက်လက်လက်ချင်းငယ်ပြခတ်တန်းတွေတတိတတာကြားလာရတဲ့နောက်ပိုင်းလက်ရှိနှစ်ဖက်သက်စီရဲ့အခြေအနေတင်မနေဆက်လက်ဖြစ်ပါရယ်လက်ရှိစီရဲ့တင်မနေတဲ့အခြေအနေတွေကြောင့်တင်ကာနောင်ဝအစားရှိခြေရော်တွေဘက်ကဒေတာခန့်တွေဟာတဖုံရမျိုးဘက်ကသက်ဆိုင်ရာနေရာအတီးတီမှာတရောက်ခလုံးနေကြရပါရယ်ပြည်သူလူထုအနေနဲ့မိမိဒေတာမှာဖြစ်ပေါ်နေတဲ့သတင်းကြောင်းရာတွေကိုပေးဖို့ချန်နယ်ဆိုရင်တော့မချနာသတင်းချန်နယ်ရဲ့ Messenger အနေဖြစ်စေဖုန်းနံပါတ် 09956336313 ကိုဖြစ်စေဆက်သွယ်ပေးဖို့နိုင်ပါတယ်။ကချင်လွတ်ရေးဖွဲ့စည်း KOKNA ကဦးစီးလှုပ်ဆောင်တဲ့မြေရှာတတူလုံငန်းကိုကန့်ကွက်တဲ့ဆိုပြီး Pre Data အောက် Pre ရွာကဖန်ကန်ထားရတဲ့ဒေတာခန့်တွေကိုမနေ့ကအော်တိုဘာလ24ရက်နေ့ညနေမှာပြန်လုပ်ပေးခဲ့တယ်လို့သိရပါတယ်။နှမမြနေရာဆက်လက်တင်ဆက်ပေးမှာပါ။မနေ့ပြန်အောက်တိုဘာလ26ရက်နေ့မှာဒေတာအတွင်း KIA ကနေမြေရှာတပ်တူတူဖော်တာနဲ့ပတ်သက်ပြီးရွာသားတွေနဲ့အစည်းအဝေးပြုလုပ်သွားမယ်လို့ချင်းဆိုပြီးတော့ထုတ်ပြန်လိုက်ကြတာဖြစ်တယ်လို့ဖရိတ်ဒေတာခန့်သူကမြကျင်းသားတဲ့တင်ကြတဲ့ကိုပြောပါတယ်။အဲ့မှာကတပ်တူလုံးမဲ့ကိစ္စအခုကအဖြစ်ကောင်းကောင်းမရသေးဘူး။တူတူကဇာတာပတိနေ့မှာအစည်းအဝေးရွာသားတွေနဲ့ KIA အစည်းအဝေးပြင်ထိုင်ပြီးမှဘယ်လိုလုပ်မလဲဆိုတော့အဲ့မှာအဖြစ်အတရားကြရမှာတဲ့။ဖရိတ်ဒေတာမှာအထက်ရွာနဲ့အောက်ရွာလို့နှစ်ပိုင်းခွဲခြားတာရှိပြီးဒီရက်ပိုင်းမှာ KIA ကတတုလာဆန်းပြီးတော့တတုတူဖို့ဖို့လုပ်နေကြတဲ့အတွက်အောက်ဖရိတ်ရသားတွေကမလုပ်ဖို့တာမိတဲ့အချိန်အော်တိုဘာလ23ရက်နေ့ကဖန်စီခံခဲ့ရတာဖြစ်ပါတယ်။ KIA နဲ့ကုမ္ပဏီတွေဟာဒေတာခန့်တွေကိုမဲ့လို့အမျိုးမျိုးနဲ့ညှိနှိုင်းမှုတွေလုပ်ခဲ့ကြပေမဲ့ဒေတာခန့်တွေဟာလုံးဝလက်မခံခဲ့ကြတာကိုအခုချိန်ထိဒေတာခန့်တွေကိုအမျိုးမျိုးချင်းချောက်ပြီးဆက်လက်လုပ်ဆောင်နေကြတာဖြစ်တယ်လို့ဆိုပါတယ်။လုံခဲ့တဲ့ဆယ်နှစ်ကျော်က KIO ဝင်ရောက်လာတဲ့အချိန်ကတိုင်းပြည်ကိုကာကွယ်ပေးဖို့တိုင်းပြည်ဖွံ့ဖြိုးတိုးတက်အောင်လှုံ့ဆော်ပေးမယ်ဆိုပြီးဝင်လာခဲ့ကြပေမဲ့အခုချိန်မှာတော့ဒေသကိုပြည့်စည်သွားစေမဲ့မြေရှာတပ်သူတွေကိုဒေသခံတွေရဲ့လေယာဉ်တွေကိုပါမကြမ်းတူးလာကြတယ်လို့ဒေသခံတွေကပြောဆိုနေကြတာပါ။အဲဒါကြောင့်ဒေသခံတွေက2019ခုနှစ်အတွင်းကမြေရှာတပ်သူလုံငန်းရပ်တန့်သွားဖို့စံတပ်ထုတ်ပေါ်တာတွေအထူးပြုလုပ်ခဲ့ကြပေမဲ့ဒေသခံတွေကိုဖန်စီနေစိတ်ဓာတ်တွေနဲ့တနတ်နဲ့ပြစ်တတ်တာတွေအထူးပြုလုပ်တာကိုခံခဲ့ကြရတယ်လို့ဒေသခံသူစီကကြားသိရပါတယ်။ဘောဘဘီဗီလက်ထက်ကတိကလက်စင်ကလုတ်ကန်လာခဲ့ကြတဲ့လေယာဉ်တွေကိုမဖြည့်ဆည်းပေးဖို့တောင်းဆိုတာတွေကိုလက်မခံပဲဒေတာခန့်တွေဟာအုပ်ချုပ်သူတွေရဲ့အနိုင်အထက်ပြုကျင့်တာကိုခံခဲ့ရတဲ့အတွက်ဘဒုကိုအားကိုးပြီးဆက်လက်နေထိုင်ရမလဲဆိုတာမသိတော့ဘူးလို့လည်းဒေတာခန့်တွေကဆိုပါတယ်။ဖရစ်ဒေတာခန့်တွေဖန်ခံရတာနဲ့ပတ်သက်ပြီး KIO KIA တတိနေ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကိုမြင်းချနာသတင်းချန်နယ်ကမေးမြန်းခဲ့တဲ့အချိန်အဒီဒေတာရှိ KIA တာဝန်ရှိသူတွေအနေနဲ့ဘာကြောင့်ဖန်ဆီးခဲ့တယ်လဲဆိုတဲ့အကြောင်းကိုအတိအကျမသိရကြအောင်အခုလိုပြန်လည်ဖြေကြားခဲ့ပါရယ်
ငါပဲစွန်တန်းလည်းငါကိုဘုံလေးကလို့ကိုအတင်ပိုင်တင်းနာချောအမချောကျွန်တော်ကိုပြောပြတာတခုကလုပ်ငန်းဆောင်ရွက်နေတဲ့နေရာမှာအနောက်ဆက်ပေးတဲ့အတွက်တွားခေါ်ယူပြီးအလုံးကိုပညာပေးပြီးပြန်လွတ်ပေးလိုက်တယ်ဆိုတာတခုတော့ကြားတယ်။ဘာအလုပ်လုပ်တာလဲဆိုတာလည်းမသိဘူး။ဖမ်းတာလားချုပ်တာလားဘယ်လိုလုပ်ကြတယ်လဲဆိုတာလည်းမသိဘူး။အဲ့ဒီတဲ့တင်းကိုအတိအကျကျွန်တော်စုံစမ်းလို့မရဘူး။ မိရှာတတူတူဖို့ချင်းကြောင်းဒေတာမြေတွေတိတက်ပေါ်ပြီးမပျက်စီးမီအများဆုံးလာရောက်တာစီပေးကြဖို့ဒေတာခံတွေလိုလားနေကြတာပါစစ်ကောင်စီကျင်းပါမွေရွေးကောက်ပွဲမှာပြည်သူလူထုရင်ပါဝင်ကြဖို့နဲ့ပြည်သူအချင်းချင်းရန်သူဖြစ်လာစေနိုင်တဲ့စစ်ကောင်စီရဲ့ပြည်သူစစ်တပ်ဖွဲ့တွေမှာလည်းမပါဝင်ကြဖို့ကန်အိုကန်အေဥက္ကဋ္ဌဗိုလ်ချုပ်ကြီးမန္လာကပြောဆိုလိုက်ပါတယ်ထရီဇာကဆက်လက်တင်ဆက်ပေ
ူရာရရှိနေတဲ့အတွက်အခုလိုကာလမှာဒီနီလာဟာပြည်တွင်းပြဿနာတွေကိုဖြေရှင်းနိုင်မှာမဟုတ်တာကြောင့်စစ်ကောက်စီပြုတ်လုသွားမဲ့ရေကောက်ပွဲမှာမပါဝင်ကြဖို့ဒီကနေ့ကြရောက်တဲ့63နှစ်မြောက်ကချင်လူလက်ရဲအဖွဲ့အစည်းကင်ဝင်နေမှာပြောဆိုလိုက်တာပါအဖေဖက်ကအချက်ရိုက်အခက်သွင်းနေပြီဖြစ်တဲ့စစ်ကောင်စီဟာနေရာဒေသတော်တော်များများမှပြည်သူစစ်တပ်ဖွဲ့တွေကိုဖွဲ့စည်းတည်ထောင်လာနေပြီးပြည်သူလူထုအချင်းချင်းရန်သူဘက်တော်သားဖြစ်စေနိုင်တဲ့ပြည်သူစစ်တပ်ဖွဲ့တွေမှာလူထုတွေအနေနဲ့မပါဝင်ပဲရှောင်ရှားကြဖို့ကိုလည်းပြောဆိုထားတာပါကချင်လူလက်ရဲအဖွဲ့အစည်းအနေနဲ့အာဏာရှင်စနစ်ကိုတိုက်ထုတ်သွားမှာဖြစ်ပြီးပင်လုံကတိကိုအခြေခံတဲ့ဖက်ဒရယ်နိုင်ငံတော်တည်ထောင်ဖို့ဆီအာဏာရှင်ကိုတော်လန်တိုက်ထုတ်နေတဲ့အဖွဲ့အစည်းတွေအားလုံးနဲ့လက်တွဲကြူပန်းဆောင်ရွက်နေတယ်လို့လည်းပါရှိပါတယ်ဒါအပြင်စစ်ကောင်စီကြောင့်နိုင်ငံတော်မှာခက်ခဲမှုတွေကြုံတွေ့နေရပြီးမြောက်ပြားလာတဲ့စစ်ဘေးရှောင်ပြည်သူတွေရဲ့အခက်အခဲအချက်အသေးတွေကိုလည်းကဘာကတိရှိမြင်တွေ့နေပြီလို့ဆိုပါရယ်အခုလိုနိုင်ငံရဲ့အခြေအနေရှုပ်ထွေးနေတဲ့အချိန်မူရစ်ဆေးဝါးရောင်းဝယ်သူတွေနဲ့မူရစ်ဆေးဝါးအမျိုးမျိုးပိုပြီးများလာနေတာတွေကိုမြင်တွေ့နေရတဲ့အတွက်မူရစ်ဆေးဝါးကင်းစင်ပပျောက်ဖို့အတွက်သက်ဆိုင်ရာဌာနဘက်ကအားစိုက်ဆောင်ရွက်ဖို့အပြင်မူရစ်ကင်းစင်ပပျောက်ဖို့ပြည်သူတိုင်းမှာတာဝန်ရှိတယ်လို့လည်းထုတ်ပြန်ချက်မှရေးသားထားပါတယ်တာဝန်ထမ်းဆောင်နေတဲ့တပ်သားတွေအနေနဲ့လည်းကြားကာလအခြေအနေမှာအရင်ကတည်းကကြိုးစားထမ်းဆောင်ရမယ့်အခြေအနေဖြစ်တာကြောင့်ဘဟုကော်မတီရဲ့လမ်းစဉ်အတိုင်းစစ်ကောင်စီကိုတော်လှန်ကြဖို့နဲ့အဖွဲ့အစည်းဂုဏ်သိက္ခာကိုညှိနှိုင်းစေတဲ့အဖြစ်အမှုတွေကိုလည်းရှောင်ရှားကြဖို့တိုက်တွန်းပြောဆိုထားပါတယ်။ညယူကိုက်တိုင်းမျက်မှန်တရတော်မှာလား။ညယူကိုက်ပြီးဆိုတာနဲ့မျက်မှန်တရတော်မယ်ဆိုတာကိုအရင်ပြင်းမြင်မိကြမှာပါ။မျက်မှန်သက်ဆင်ရသူတွေဟာမျက်စိကမျက်မှန်ပါဝါတောင်းပြီးပါဝါတိုးရတော့မယ်လို့မျက်ရိုးကြိုက်တန်တွေးမိကြတယ်မလားမျက်ရိုးကြိုက်တာကခေါင်းကိုက်ခြင်းတမျိုးပါပဲတနေကုန်အလုပ်ကြောင့်ကွန်ပျူတာအကြည့်များလို့ပဲဖြစ်ဖြစ်ဖုန်းတုံးလို့ပဲဖြစ်ဖြစ်ဂိမ်းဆော့လို့ပဲဖြစ်ဖြစ်ကိုရီးယားကားတွေပဲထိုင်ကြည့်ကြည့်ဝတ္ထုပဲဖက်ဖက်အဲ့လိုအကြည့်များအသုံးများလာရင်မျက်ရိုးတွေကြိုက်တတ်ပါတယ်မျက်ရိုးကြိုက်ခြင်းကြောင့်ဘလို့တွေခံစားရလဲဆိုရင်မျက်လုံးနာခြင်းချင်းမျက်ရည်ပူကြခြင်း၊နှလုံးရခြင်း၊အမြင်အာရုံဝေဝါးလာခြင်း၊မျက်သားထောက်ခြင်း၊နှစ်ထပ်တွေမြည်မိခြင်း၊ဆက်ကြောနာခြင်း၊တင်းခြင်း၊ထိုးခြင်း၊အခုံးတောင့်တင်းလာခြင်း၊ခါနာခြင်း၊အာရုံဆူဆိုင်မှုခတ်ခြင်း၊မျက်လုံးအနောက်ဘက်နာကိုက်နေသလိုဖြစ်ခြင်း၊မျက်လုံးမဖွင့်နိုင်အောင်ပင်ပန်းလာခြင်းစတာမျိုးတွေခံစားရနိုင်ပါတယ်။ကတ္တာအောင်ဘယ်လိုလုပ်ရမလဲ။မျိုးကိုက်ခြင်းကြောင့်ခေါင်းကိုက်တာဟာပုံမှန်နားယူလိုက်ရင်သူ့အလိုလိုတက်တာတော့တက်ပါတယ်။ဒါပေမဲ့နှလုံးကိုအနားမပေးဘဲဆက်တက်သုံးပြုတ်နေမှဆိုရင်မျိုးကိုက်ခြင်းကိုပြန်လည်ဖြစ်ပေါ်စေပါတယ်။ဒါကြောင့်မျိုးကိုက်လာရင်အကိုက်ခဲပြောက်စေတောက်ခြင်းရေကိုလုံလောက်အောင်တောက်ပေးပါ။တုံးမဆဖုံကွန်ပျူတာစတဲ့အရာတွေကိုမချိပဲနေပေးပါ။နှလုံးကိုမိတ်ပြီးအနားယူပေးပါ။နှလုံးအပေါ်ရေဘက်ဝတ်တင်ပေးပါ။မျက်ရိုးဆက်ကြောနှစ်ထင်တစ်လျှောက်ကိုနှိမ့်နေပေးပါမျက်တောင်ခတ်ပေးပါမျက်လုံးလေးချင်ခံလုပ်ပေးပါမျက်ရည်တူမျက်စင်းခတ်ပေးပါစရတွေကိုလုပ်ပေးခြင်းဖြင့်မျက်ရိုးကိုက်ခြင်းကိုတတ်တာစေနိုင်ပါတယ်မျက်ရိုးကိုက်တိုင်းမျက်မှန်ပါဝါကြောင့်မဟုတ်ပေမဲ့ခဏခဏမျက်ရိုးကိုက်နေရင်တော့မျက်စိကမျက်မှန်ပါဝါကြောင့်လားဆိုတာကိုစစ်ဆေးဖို့လိုအပ်ပါတယ်မြစ်နာတရင်ကြနေရေရေဒီယိုအစီအစဉ်ကိုအပတ်စဉ်တင်လာနေရနေတော့ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်တွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်နာသတင်းချန်နယ်အဖ Facebook စာမျက်နှာ YouTube နဲ့ Website တို့ကနေသတင်းလေးစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။